Myanmar Bima Fadra Ye Democracy Ye Luku Yine Tiam Yadamutra Dai Bua Winnie Jagundo B to Bita Bonk Ya Chanam Yut and Ba Chana Didi Life Ka Tuame Nyamame no Sangamini Minina say Naiwa Miazume Sura Jana Dini Jano Peter Gons in Liaro Misho can you am yane, seven zami the Facebook boost me as a counseling. Digado, ya. So the day libo di la luce. No? Ludi, jaune, tolae jamob, no? No, jar, tolae iswa, the getting a jarro. Gujinza say blouti. She then the less red jaunya legion, highlight the channel. So Bermazo chair, General, no gunabe, you know, the neighborhood palayabar, eh? No? General, kieni binema. Faruso Munema, no? Genaru, di Kieni Yebori, Kieni BDF, no? Genaru, Yandu Sequeru, no, I like that. Segana see it by way, cha, Lana Dine, see it don't sound him, Yabia Pansi Yami, yes, so you know, the entry, eh? Genaru, Wanda go you jaw, Yobiazi. So, Genaru Dola Yejiga, Nese, shake home yenny, eh? Not that way, Sabido, Pony Jar. The chain emma, eh? No? The chain name of it. So no bad body, I guess. The choke. No, Nina Nedri. No, Nina Nedri. At that GD, we be amla. The rage are all. Go never sign the Louvia. No? La, Lubia. So Robia, Pramazo Tri Hagar or Balesero. When Henry Alum will call be. Ely Bagangu Bibabak, he to a jar is to rage jaw. Chidu Gamali, she need be so rage jump your video net be like a bureau jaw. See, only the Gamale Chillo so be See where they not a Nubian Loga da jaw. My son, you judge in it. A young ne long the Dima not a post to cool. Manea Vejua, Dine Abu Misho Kalayabi. No Genesia Mingue. No Pia Bungi. No Dajio, General Bolubian di Sao Jamle. Toga Yang did the go, Balom you, General Kujamle, K Jamle. Dam you will send that a little later. Taka, General O Kim B Nebabo, K Nibo, not Kayabo, Pamari Coraro. Aba Chama solution. No, General Sickhouse, you sub your toll and grega. No, type worry, Dremma. I can't be near the cook, can't need be near the cook, demare. Sequita that town, do ya, Niba? No, moving up here, low line, eh? Did that guy wait at the Tiana Session, ooh, dummy to at that pale you are. Shema, no, la, Lubia, need it. At that GD, do the shidalo. Tore down, Emma. The time you long is ye drago. No, General. At that penny added to the shi, eh? No, not a guy, Jaro, Misho can yare to the shire. Bowari, Besan yare to the shire. So, at all, a good Zagai mob, a good Janaru Piojare. No, Gulamaka, Sabuba, Banyabo. So, Rakaja, a good Sabido, a than Twalabi. No, Sabido, Duru, Sagari, Piola, Jab, a than Twalabi. At all, Janaro Bidure, Janaro, Dango, Duru, Jiao Jare, Nago, Natamari. Dajamalo, Gulamaka, to read Mujo, Bawe. No, not a guy, Jaro, Gabana, and Gonsoni, a Suyari. Mimido yau chesi dainga tan nai mare long nai mare no wai mi do sha jan mi do sa bo pe ba wai pyo pe ba twi da ma twi klop pe ba da bi ko naingan da ga ga no jano ro ingo ri phet de ai lo kho de no abibi sa ya lu nyin chan da kwe khwe amnesty international no hw lo kho de human rights watch da myo ri ya le sagai ma phet ni de ha tu ro ma ta win shi de no da ri ko wai pyo pe ba so ro jano ro lu da chin sa na thaut da de aku nyi de Nyaji lure. Dadraga general cross border look or a nezapje or kuni de lure. Sikansi yet let her go tell I lume people. Tell I loge and or daga the co, banazo canon at Dube. Dadamo dagula lamakamu. Dagula general gangwates or a good general biojabu lubare. No? So, general Tola yejima. No? Tola yejima. General yau chinzi danga. Bawe nejabu. A sonti type well will mulure. So, Manea solution, not general toilet at the rent to go, not go balesero. Telly noga, not do ye a comedy go,
Adam ဆိုပြီးတော့နာမည်ပြောင်းလိုက်တယ်ဆိုတော့နာမည်ပြောင်းလိုက်တာ ਨੇ ဒီစစ်ကောင်စီရဲ့ထိန်းချုပ်မှုတွေကလွတ်သွားတာမဟုတ်ဘူးဒီကောင်တွေကစစ်ကောင်စီ ਨੇ ပို့ပြီးတော့နီးစပ်နေတဲ့ကောင်တွေဖြစ်တယ်ဒါကိုလည်းကျွန်တော်ပြည်သူတွေကိုအသိပေးခြင်း ਨੇ နှစ်ပေါက်တစ်ပေါက်အရိုက်ခံရမှာလဲကျွန်တော်စိတ်ပူတယ်เนาะရှင်းမှာเนาะဒီလောက်တောင်တော်လန်ရေးကြီးဖြစ်နေတယ်เนาะကိုနာကြီးတို့ရဲ့ရုပ်ရှင်တွေကစကလုံးငှားသွားရမယ်ဆိုရင်မြန်မာပြည်ကနာရေးဖြစ်နေတဲ့အချိန်အမှဖလန်ဖလန်ထားပြပြီးတော့ပတ်ဝန်းကျင်မှာเนาะကျွန်တော်တို့အသက်တွေဆုံးရှုံးနေရတဲ့သူတွေကိုမထေမဲ့မြင်နဲ့အဲ့လိုဖလန်ဖလန်ထားပြနေတဲ့သူတွေဒီလဲတော်လန်ရေးကိုတနည်းအားဖြင့်အနောက်ဆက်ပေးသူတွေဖြစ်တယ်တော်လန်ရေးကြီးကိုပေးပင်အောင်လုပ်သူတွေဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာမြို့ပြပေါ်မှာလက်နက်မဲ့ဆန္ဒပြတဲ့လူငယ်လေးတွေတချို့အသက်18နှစ်တောင်မပြည့်သေးဘူး။နော်ကားနဲ့တိုက်ပြီးအဖမ်းခံရတယ်။ဒါမျိုးပေးဆက်နေတဲ့သူတွေရှိတယ်။နော်ကျွန်တော်တို့မြမသန်ဆိုတော့ဘိုင်သက်ကျော်နော်သူဆိုလို့ရှိရင်မစွမ်းတော်လဲတန်တယ်။အခုချိန်ကြီးထောင်ထဲမှာနော်နောက်တစ်ခါကျတော့ The Voice မြန်မာကအဆိုတော့နော်မယ်လိုဒီခေါင်းသူဆိုလဲအမေတခုသားတခုသူ့သားလေးကိုခွဲထားပြီးတော့အခုချိန်ကြီးမတရားဖန်ဆီးချုံအောင်ထောင်ချခြင်းခံနာနေရတယ်ဆိုတော့ဒီလိုပေးဆက်နေတဲ့သူတွေရှိတယ်ဟိုတောတောင်နေထဲမှာအသက်ကိုစည်သေးပြီးတော့တိုက်ပွဲဝင်နေတဲ့ရဲဘော်တွေရှိတယ်နော်သခိုင်းမှာမကွေးမှာကရင်ပြည်နယ်မှာကရင်ပြည်မှာရှမ်းမှာကချင်မှာရွာတွေမိရှို့ခံနေရတာတွေရှိတယ်လူမျိုးပေါင်းစုံဘာသာပေါင်းစုံပေးဆက်ခံနေရတယ်အဲ့တော့ဘယ်ဒေသမှာပဲနေနေကျွန်တော်တို့တွေဒီလိုမိရှို့ခံနေရတဲ့ဒုက္ခရောက်နေတဲ့ပြည်သူတွေအယောက်ချင်းစီတိုင်းကကိုယ်နဲ့လဲဆိုင်နေဆိုတဲ့အသိပေါ့ဗျာဒါကလူတိုင်းမှာရှိတယ်ဆိုတော့တော်လိုင်းဆိုတာကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကိုချင်းစာတရားเนาะအတ္တနည်းရမယ်ကိုချင်းစာတရားရှိရမယ်ငါသာသူ့နေရာမှာဆိုရင်ငါဒီလိုလုပ်လို့တင့်တော်ပါမလားငါဒီလိုပြောလို့တင့်တော်ပါမလားငါဒီလိုလုပ်လိုက်လို့ရှိရင်တော်လိုင်းကြီးကိုအနောက်ဆက်ဖြစ်မလားဆိုတဲ့နားလည်မှုစာနာမှုကိုချင်းစာစိတ်အဲ့ဒါကလူတိုင်းမှာရှိဖို့လိုတယ်ဒါကတော်လိုင်းကြီးကိုအောင်မြင်ရဲ့အတွက်လူတိုင်းမှာသာကိုချင်းစာတရားရှိပြီးတော့တာဝန်ယူမှုတာဝန်ခံမှုရှိမယ်ဆိုရင်အတ္တစိတ်ကြီးယော့နေမယ်ဆိုရင်ကျွန်တော်တို့ရဲ့ဒေါ်လာရေးကြီးကဒီထက်ပိုပြီးတော့ရှေ့ရောက်တယ်နော်ဆိုတော့တစ်ချိန်တည်းမှာပဲကြည့်ကြည့်လိုက်ရေစကြိုမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ဆိုင်ကယ်၃စီးနဲ့စစ်ကားကိုမိုင်းဆွဲပြီးတိုက်ခတ်လိုက်တာစစ်ခွေးရှစ်ကောင်မျိုးစာဖြစ်သွားတယ်အဲ့တော့ကျွန်တော်တို့မမြင်ရမသိရတဲ့အချိန်မှာတိုက်ပွဲဝင်နေတယ်သူတို့ဘဝတွေပေးဆက်နေတယ်ဒီလိုသူတွေရှိတယ်အဲ့တော့ဒီလိုသူတွေအတွက်ကိုကျွန်တော်တို့ကလေးစားမယ်စာနာမယ်တော့သူတို့ကိုကျွန်တော်တို့ကကူညီရမယ်အဲ့တော့ကိုကျွန်တော်ပြည်သူတွေအကုန်လုံးကိုကျွန်တော်အနေနဲ့တင်ပြချင်တယ်နော်ဒါပြည်ကိုအချင်းတောင်နေထဲမှာအခုမတရားဖန်ဆီးထောင်ချခြင်းခံနေရတဲ့ခေါင်းဆောင်တွေရှိတယ်တရေကောင်းတွေရှိတယ်တချို့တွေကသေတံချခံနေရပြီစစ်ခွေးမင်းအောင်လိုင်းတို့ကနှစ်ချောင်းပေးပြီးတော့သေတံချခံနေတဲ့လူတွေမတတ်သေးဘူးလားဆိုပြီးတော့သွေးတိုးဆန်းနေပြီဒါတွေကသွေးတိုးဆန်းတာပဲဗျနော်ဒါမျိုးဖြစ်နေတဲ့အချိန်မှာခုနကလို့ပေါ့ဗျာအော်ရည်စားလေးကဘာဖြစ်တယ်လို့ဟိုဟာဒီလိုဖြစ်တယ်ဆိုတာဒါတော်လိုင်းရေးကြီးကိုမင်းမင်းအောင်ပေးပင်အောင်လုပ်ချင်းမဲ့ဖြစ်တယ်ဗျเนาะဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်အဲ့တော့ကျွန်တော်တို့တွေအကုန်လုံးကဘယ်တော့မှသွေးမအိပ်ဘူးဆိုတာအဲ့လိုဟာမျိုးတွေကိုကျွန်တော်တို့ကလစ်လျွှတ်ပြရမယ်ဟိုက်ပြရမယ်เนาะနောက်ဒီလိုလူတွေကိုကျွန်တော်တို့ကအထင်သေးရမယ်ရှုံချရမယ်ပြပြသသာစန့်ကျင်ရမယ်เนาะဒါဒီတော်လိုင်းရေးကိုသွားရခီးမှာเนาะစူးညံ့တသိလေးတွေပဲအဲ့တသိလေးတွေကလည်းကြာရင်းရှည်တော့မကောင်းဘူးဒါကိုလည်းကျွန်တော်အနေနဲ့တင်ပြချင်တယ်เนาะဒါကတော်လိုင်းရေးဆိုတာကဗျเนาะကျွန်တော်ရှေ့ရ live တွေမှာလည်းတင်ပြကူတယ်เนาะတော်လိုင်းရေးဆိုတာလူတွေမှာ၃မျိုးရှိတယ်ကြက်ဥလာเนาะမုံလာဥလာလက်ဖက်ချောက်လာကျွန်တော်တော်လိုင်းရေးဖို့တွေအကုန်လုံးကလက်ဖက်ချောက်ဖြစ်နေပို့လို့တယ်เนาะဆိုလိုတာကဗျာကျွန်တော်တို့တော်လိုင်းရေးမှာလူမုံလာဥတွေရှိတယ်လူမုံလာဥဆိုတာကเนาะမန်းငိမ့်မောင်လူမျိုးတွေပေါ့ဆိုတော့မန်းငိမ့်မောင်ဆိုတာကအခုတော့စစ်ကောင်စီရဲ့ဒူးကိုထောက်ပြီးတော့စစ်ခွေးဖက်နှက်ကိုရက်နေတဲ့ပုံကပေါ့အရင်တော့သူကခရင်တော်လိုင်းမှာပါဝင်ခဲ့တဲ့တရေကောင်းတယောက်ပဲနောက်ပိုင်းကျတော့ဖိနှိပ်ခံခြင်းဆိုတဲ့ဒုက္ခဆင်းရဲအဲ့ဒီနဲ့တူတဲ့နော်ရင်နွေးပူနဲ့တူတဲ့နော်ဖိနှိပ်ခြင်းဆိုတဲ့ဒုက္ခဆင်းရဲလည်းတွေ့ရောအရင်တော့မမချာချာကြီးမုံလာဦးနဲ့တူတဲ့မန်းငိမ့်မဟောအခုကဆိုပျော့စီပြဲပြီးတော့သူ့ပါဇက်ကတော့မှခွေးစကားထွက်လာတဲ့အနေဒါဖြစ်လာတယ်ဘာပြောလာလဲဆိုတော့မန်းငိမ့်မဟောတိုင်းသားဘဝတွေကိုနားလေဆုံးမှာတက်မတော်တာဖြစ်တယ်ဆိုပြီးတော့ပြောတယ်ဆိုတော့အဲ့လိုမုံလောင်နဲ့တူတဲ့လူတွေရှိတယ်ဆိုတော့ဒါမျိုးလူတွေဒီတော်လိုင်းရဲ့အတွက်စွန့်ညံ့ခုတ်လို့ဖြစ်တယ်တခါကျွန်တော်တို့တော်လိုင်းရဲ့ထက်မှာကြဲဦးနဲ့တူတဲ့လူတွေရှိတယ်အဲ့ဓာတွေကဘာလဲဆိုတော့ကျွန်တော်တို့သတင်းဌာနတစ်ခုကတင်တဲ့ဗီဒီယိုလေးရဆိုအာပူတူးပြည်နယ်သားတွေပေါ့ဗျာနော်သူတို့ကဘာလဲဆိုတော့ယင်တော့ကလက်ညှိုးထောင်စုဝိုင်းထောင်နေနော်နီးနီးတဲ့ပြန်ပြန်စိမ့်ရင်စိမ့်နေအယောင်လိုက်ပြောင်းနေနော်တာတဲ့ဘက်ကလိုက်ဖို့စူးစမ်းတာပေါ့ဗျာနော်သူကအစကတော့ပြော့ပြော့လေးနော်ပြော့ပြော့လေးနော်
Piao piao le ya ne biro duga duga le tu ya dua cha chen piao ne. No junior ne du de pi ne chen ne tu le tu le. Cha u a piao si bi ne de na gu a ye de le ya ne biro. Cha biro a tu ne piao ndo le. No ado bolu lu biro le su ro. No a gu chen ma u la yo thong ge ne dabong ni pi de lu ro. No cha ma ro be ro ma do le ro ma lu ba u ro biro de lu ro. Da mi wa ro lu cha u di bo ya. No todo le junior myanmar bi ye dollar ye ji de ma. Nemabidu amyazuwa lulapachau di pshete. Pine mu zure hari. No anabya mu zure hari. Chencha mu zure hari. Achau diya zure hari. No. Yenwebu ne dure eri ayari lare chema. Chanaroye tolaye duye gao lulapachau diya. No. Balo lo lai le suro. Lana gai tolaye go suwe kai ne. No. Myobya bya jya tolaye go suwe kai ne. Ajinao ni tema apankhe ne. No. Lana me tolan sanabya re. No. Yware ma chanaro. No misho ka miro ko bwa ri yoe miro tai pwe win da myo re ya do lu la phat chaw di be naw de chain ma federal democracy so re pin le ji ko lu re a long ko yauk phu atwat no kuna ka yin nwe bu ji ko no la phat chaw ne yoe pi do no yin nwe chan phit aw lo pyang le pye me tu re phit de a lo janar ro bi tu re a yauk chin si dai ga la phat chaw kae tu chin ya me dukkha so re san that chin ne twe ya kha ma ai dukkha ko janar ro ga janar ro lu chin ne ban dai Federal democracy ဖြစ်ကိုရအောင်ကျွန်တော်တို့ပြောင်းလဲပြစ်ဖို့လိုတယ်အဲ့တော့ကျွန်တော်ဒီနေ့ပေးချင်တဲ့သတင်းစကားကစကိုင်းကိစ္စဆက်ပြီးတော့အပန်ထွက်ပါခုနကကျွန်တော်ပြောတဲ့เนาะကျွန်တော်ရဲ့ profile မှာ page မှာเนาะ my area page မှာလည်းရှိတယ်ဗျเนาะစကိုင်းထွက်ကိုအပန်ထွက်ပေးဖို့เนาะ petition ထိုးတာဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဟို email တွေပို့တာဖြစ်ဖြစ် Twitter တွေ tweet တာပဲဖြစ်ဖြစ်เนาะ American တန်ရုံကိုပို့ပါဗျ UK တန်ရုံကိုပို့ EU တန်ရုံကိုပို့ American သမရရှိကိုပို့ဒါတွေကိုပုံမှန်လေးဝိုင်းလုပ်ပေးကြပါကုလသမဂ္ဂကိုပို့အခုစပြီးအတန်ထွက်လာပြီဒါကျွန်တော်ရဲ့ပြည်သူတွေရဲ့အောင်ပွဲပဲเนาะကျွန်တော်တို့ဆက်လုပ်ဖို့လိုတယ်လူတယောက်ချင်းစီလုံးလို့ရတော့ကျွန်တော်တို့ကလူတယောက်စာပဲဖြစ်မယ်လူအများကြီးလုံးမှเนาะကျွန်တော်တို့ပင်လယ်ကဲ့သို့ဖြစ်လာမယ်အဲ့ခါကျမှကျွန်တော်တို့ပြောတဲ့စကားအထီးရမယ်အဲ့တော့ကျွန်တော်တို့ပြည်သူတွေဒါကိုများများလေးဝိုင်းလုပ်ပေးပါเนาะတချို့လူတွေကနေနိုင်ရက်တယ်နေနိုင်ရက်တယ်ဆိုတာတချို့ကတော်လန်ရေးကကိုနဲ့မဆိုင်တယ်လို့နေတယ်เนาะဥမာဆိုလို့ရှိရင်ဗျာတချို့တွေကျွန်တော်ဒီနေ့ပဲကျွန်တော်တွေ့လိုက်ပါတယ် post တစ်ခုเนาะကိုနဲ့မဆိုင်သလိုနေနေကြတဲ့လူတွေအများကြီးပဲเนาะဒါတွေကတော့ကျွန်တော်တွေကပြပြတသားရှုံချရမယ်နောက်တစ်ချိန် Federal Democracy ပြည်ထောင်စုကြီးတည်ထောင်ပြုတဲ့ပြပြတသားပြန်ပြီးတော့စီစစ်သုံးသပ်ရမှာဖြစ်တယ်เนาะနောက်တစ်ခုကျွန်တော်တင်ပြချင်တာနောက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်အခုစကိုင်းမှာဖြစ်နေတဲ့ကိစ္စเนาะအဲ့ဒါကဘာနဲ့လဲဆိုင်လဲဆိုတော့ကျွန်တော်အင်တာနက်မရခြင်းကလည်းတစ်စိတ်တစ်ပိုင်းဖြစ်တယ်။နော်အဲ့မှာဒေါ်လာရေးတိုက်ပွဲတွေဖြစ်နေတာပြည်သူတွေအသက်အဝေးစီးဆင်းနေဆုံးရှုံးနေတာမိတိုက်ခံနေရတဲ့ကိစ္စတွေကကျွန်တော်တို့ကဒီအင်တာနက်မရှိတဲ့အခါကျတော့နော်သတင်းတွေကကဘာကူမပြတ်ဘူး။နော်မပြတ်ဘူးဖြစ်တယ်။အဲ့တော့ဒါကိုကျွန်တော်တို့ပြတ်မှုဆိုအင်တာနက် connection လိုတယ်။လိုတယ်ဆိုတော့ဗျာကျွန်တော်တို့ဟို satellite phone ကူညီလို့ရရင် satellite phone ပေါ့ဗျာ။ဒါမှမဟုတ်ရှင်အိန္ဒိယဘက်ကဖုန်းဖြစ်ဖြစ်တရုတ်ဘီကဖုန်းဖြစ်အဲ့ဒါကတော့ပြည်သူကလုပ်လို့ရတယ်။သို့သောနော်ကျွန်တော်အနေနဲ့တောင်းဆိုချင်တာက NUG အစိုးရအနေနဲ့ဆိုရင်အစိုးရပြီပြီနော် Elon Musk ကြီးကနေပြီးတော့လမ်းမြောက်အကူကြီးတောင်းဆိုချင်တယ်နော် Starlink Internet နော် Satellite Internet အဲ့ဒါကိုမြန်မာပြည်အတွက်ကူညီပေးပါမြန်မာတွေဒီကျွန်တော်တို့ဒေါ်လာရေးတိုက်ပွဲဝင်နေတာမတရားမှုကိုစန့်ကျင်နေတာဒါကြောင့်မလို့ဒါကိုပေးပါဆိုပြီးတော့တောင်းဆိုတောင်းလိုက်ပါတယ်နော်ဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်ကိုေးပေါ့ဗျာပကိုးပေါ့ဗျာเนาะဒါပျောက်ကြားစစ်စစ်ရေးတွေဒါတွေကိုကျွန်တော်တို့ကတိုးတက်ပြီးတော့ focus လုပ်ပြီးတော့เนาะအစိုးရအနေနဲ့ကဒါအခုကျွန်တော်လုပ်စေချင်တယ်လက်နက်တပ်စစ်ရေးတွေဦးစားပေးပြီးလုပ်စေချင်တယ်တစ်ချိန်တည်းမှာပဲခင်လိုင်ရဲ့သားမင်းအောင်လိုင်เนาะဒီကောင်ကအခုဆိုလို့ရှိရင်တက်ပြီးတော့เนาะဟိုကြွားနေပြီ normalize နေပြီးတော့ဘာတို့ညာတို့ပေါ့ဗျာဒီကောင်လည်းစကားပြောတာပြည်သူတွေသိတယ်ကဘာမသိဘူးအဲ့တော့ကျွန်တော်တို့ကမျိုးပြပျောက်ကြားစစ်စစ်ရေးတွေကိုကျွန်တော်တို့ကပို့ပြီးတော့เนาะပို့မို့ပြီးတော့ဒီထက်ပို့ပြီးတော့အချိန်မျက်နှာကိုလိုတယ်ကျွန်တော်တို့ကတည့်ရက်ထဲခီးမဟုတ်ဘူးနေ့စဉ်ရှောက်လန်းပြီးတော့နေ့စဉ်စုဖွဲ့ပြီးတော့သွားနေရတဲ့เนาะကျွန်တော်ဥဆောင်အဖွဲ့စည်းတွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့တသိချာစုဖွဲ့ပြင်ဆင်ကြိုတင်ပြင်ဆင်ပြီးတော့လျှော့ဝှက်မစ်ရှင်တွေကိုကျွန်တော်တို့လုပ်နိုင်သင့်တယ်အရင်တော့ကဘီသူကဥဆောင်နေဆိုတာထက်အခုเนาะဥဆောင်နေအဖွဲ့စည်းကဥဆောင်နေဆိုတဲ့ပုံစံမျိုးဖြစ်လာဖို့လိုပါတယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဘာကြောင့်လဲဆိုတော့ပြည်သူတွေအနေနဲ့က
လုံးလို့ရတဲ့အနေဒါရှိတယ်လုံးလို့ရတဲ့အချိန်ရှိတယ်နော်ဒါကြောင့်မလို့ဥစ္စာအဖွဲ့စည်းအနေနဲ့ကဒီအချိန်မှာဥစ္စာမှုကိုပြပြသသားယူပြီးတော့နော်ဒိုင်းလဲဒိုင်းလဲဒိုင်းလဲဆိုပြီးတော့လုတ်ပြရမယ်အနေထားတွေဖြစ်တယ်နော်ကိုကဥစ္စာမှုကောင်းရင်ကောင်းတယ်လို့ပြည်သူကနောက်ကနေပြီးတော့ပါတယ်တော့အခုတော့ပြည်သူကရှေ့ကနေသွားနေတာဖြစ်တယ်ဘာကြောင့်လဲဆိုတော့အရင်စပြီးတော့ကျွန်တော်တို့နော်အာနာသိန်းကလေးကအာနာကိုလူကလေးကပြည်သူကသူ့စိတ်နဲ့သူထွက်လာပြီးတော့သူဥဆောင်ခဲ့တယ်မူမန်ကြီးကိုတနစ်ကြော်ကြားနေပြီနော်အခုဆိုတနစ်ခွဲနီးပါဖြစ်လာပြီတော့တော့ဒီအချိန်မှာကျွန်တော်တို့ကနော်ခေါင်းဆောင်ဖွဲ့စည်းတွေကဥဆောင်တဲ့ဟာဖြစ်ရမယ်နော်ကျွန်တော်တို့စကိုင်းတို့မကွေးတို့အဲ့မှာရှိတဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေဆိုလို့ရှိရင်လည်းကျွန်တော်တို့ဥဆောင်ဖွဲ့စည်းတွေနဲ့မဟာမိတ်ဆက်ဆံရေးဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က Federal Democracy ကိုသွားမယ်လမ်းခီးမှာနော်တစ်ချိန်မှာနော်ပြပြသွားသွားရှင်းရှင်းလင်းလင်းနော်သူ့လူမျိုးနဲ့သူ့ဒေသနဲ့တူနော်ဥဆောင်မှုတွေဖြစ်လာစေခြင်းနဲ့အဲ့တော့ကျွန်တော်တို့ဥဆောင်တဲ့အဖွဲ့အစည်းဆိုတာကမြန်မာတပြည်လုံးကိုလွှမ်းခြုံနေဆိုလို့ရှိရင်သူ့ဒေသအလိုက်နော်လက်နက်ကိုင်တပ်ဖွဲ့ဖြစ်ဖြစ်ပါတီဖြစ်ဖြစ်ကိုယ်စားလှယ်ဖြစ်ဖြစ်သူ့လူမျိုးနဲ့သူ့ဒေသနဲ့ကိုယ်စားပြုမှုတွေကိုကျွန်တော်တို့ကအသိမှတ်ပြုရမယ်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြတောင်းဆိုခြင်းနဲ့အဲ့တော့ကျွန်တော်တို့စကိုင်းအရေးတည်မြန်မာပြည်အရေးဖြစ်တယ်နော်မြန်မာတပြည်လုံးမှာဖြစ်နေတယ်ကျွန်တော်တို့တော်လှန်ရေးတွေဖြစ်နေတယ်နော်ကျွန်တော်တို့ဒီခရီးကြီးကမပြီးသေးဘူးအဲ့တော့ခုနကလို့လာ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 နဲ့ဖျားမှုထွက်သွားလို့အပြော်ခီးထွက်တယ်လို့လုပ်တဲ့လူတွေကိုကိုရှက်ပါနော်ဟိုအဲ့ကောမယူသားရှိတဲ့ဟာကို Facebook ပေါ်တက်ပြီးတော့ကြွားတဲ့လူတွေကိုကိုသတိရပါနော်ကျွန်တော်တို့ဒေါ်လာရေးအတွက်တော့ပတ်စံဘလောက်လူတယ်လဲတော့မသိဘူး live show တွေမှာဈေးဝယ်ပြတဲ့လူတွေကိုယ့်ရဲ့လုံဆောင်ချက်တွေကဒေါ်လာရေးခီးမှာဘလို့ဖြစ်တယ်လဲဆိုတော့ကိုပေါ်စဉ်းစားသုံးသပ်ပါနော်နောက်တစ်ခါကျတော့ဟိုကိုယ့်ရဲ့ယူသားကိုကလီကလူဤသို့မြူဤသို့လုံနေတဲ့ဟာတွေအဲ့ဒါဒေါ်လာရေးကိုနော်သေးသေးအောင်လုပ်တဲ့ပုံစံမျိုးဖြစ်တယ်ကျွန်တော်တို့တိုက်ပွဲဝင်နေတဲ့လူတွေနော်ရွာရင်မိရှုခံနေရတဲ့သူတွေကိုလစ်လူရှုရာရောက်တယ်ဒါကြောင့်မလို့ကိုကိုကိုအတိတရားရပါနော်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဟိုမှာကျွန်တော်တို့ရွာရင်မိရှုခံနေရတဲ့ကိစ္စကပြည်ထောင်ထောင်ပေါင်းများစွာနော်ကျွန်တော်တို့ဒုက္ခရောက်နေတယ်အဲ့ဒါတွေကိုကူဖို့ကယ်ဖို့ဆိုတာကစစ်ကောင်စီလက်ထဲကိုလည်းကျွန်တော်တို့ကပဇံအထဲလို့မဖြစ်အဲ့တော့နိုင်ငံတကာအနေနဲ့ကိုရဲ့နော်အစီအစဉ်နဲ့ကိုနော်ကျွန်တော်တို့ဒီ NUG အစိုးရပဲဖြစ်ဖြစ်နော်ဟိုအိန္ဒိယဘက်ကပဲဖြစ်ဖြစ်ပေါ့နီးအောင်ဆိုမှာဒါကတော့ကြွကျင်တဲ့ပုံစံတွေလုတ်ပါလုတ်မှရမယ်တော့ကျွန်တော်တို့ပြည်သူတွေအသက်ထွက်တဲ့အတွက်ကဘာကတိလာပြီနော်တင်းနေမှာစပါလာပြီကဘာပြောလာပြီဒါကြောင့်မလို့အရှင်အဟုန်ပဲပြပနဲ့စပ်ပြောပါစပ်လုတ်ပါကျွန်တော်တို့အရေးတော်ပုံကြီးကမပြီးသေးဘူးစပ်ပြီးတော့တိုက်ပွဲဝင်ရမယ်နော်ကျွန်တော်တို့နာရေးဖြစ်နေတဲ့အိမ်မှာဖလန်းဖလန်းနေနဲ့လုတ်ပြလို့မရဘူးကိုယ့်ရဲ့ action တွေကိုယ့်ရဲ့ action တွေကိုယ့်ဘက်ကကြည့်ပါကိုယ့်ကိုတာဝန်ယူပါနော်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့အဲ့တော့ support ဆရာရှိရတယ်ပို့ပါကူစရာရှိတယ်ဆက်ကူပါထောက်ပို့လို့ဆရာရှိတယ်ဆက်လုပ်ပါနော်ကလစ်လို့ဆရာရှိတယ်ဆက်လုပ်ပါနော်ကျွန်တော်တို့တွေဒီဒေါ်လာရေးကြီးကိုအဆုံးထိရအောင်သွားကြမယ်ကျွန်တော်တို့နိုင်ကိုနိုင်ရမယ်နော်နေစင်းနေမြစစ်ကွေးတွေပြုတ်ပြုတ်ပြုံးနေတယ်အောင်ပွဲကြီးတွေရနေတယ်တစ်ချိန်တည်းမှာကျွန်တော်တို့ဘက်ကဒေါ်လာရေးရဲဘော်တွေကအောင်ပွဲတွေရနေတယ်ဒါကြောင့်မလို့ကျွန်တော်တို့ဒေါ်လာရေးရဲဘော်တွေကိုရှင်မတိုက်ရဲလို့စောက်တတ်တိမရှိလို့ဒီကောင်တွေကအပြစ်မဲ့ပြည်သူတွေရွာတွေကိုမီးလိုက်ရှို့နေတာဖြစ်တယ်။ဒါကြောင့်မလို့ရွာတွေမီးရှို့ခံနေရတဲ့ကိစ္စတော့ဒီတော်လန်ရေးကြီးကမြမတပီလုံးနဲ့ဆိုင်နေ။ဒါကြောင့်မလို့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းဘာသာရေးခေါင်းဆောင်တွေအပါဝင်ဝိုင်းကူပေးကြပါ။ဝိုင်းကယ်ပေးကြပါ။ကျွန်တော်တို့စူပေါင်းစွမ်းနဲ့လုံမရမှာဖြစ်ပါတယ်။အရေးတော်ပုံမုတ်ချအောင်နေပြီ။